ထာမွေရဲစခန်းကပြစ်မဲ့တဲ့ရဲသားတယောက်ကိုဖမ်းချုပ်ပြီးညှဉ်းပန်းနှိပ်စက်ခဲ့ပြီးတပတ်အကြာမှာနှိပ်စက်ခံရသူဟာဝေဒနာတွေနဲ့သေဆုံးခဲ့ပါတယ်။မြန်မာနိုင်ငံရဲတပ်ဖွဲ့ပြုပြင်ပြောင်းလဲနေပြီဆိုတာဒီလူသိမ်မှုကမေးခွန်းထုတ်ရမယ့်ကိစ္စဖြစ်လာပါတယ်။ထာမွေပြန်ရေးဦးစဉ်ရက်ကွက်မှာကားမန်ခွဲတယ်ဆိုတဲ့စွပ်စွဲချက်နဲ့စိတ်ဝေဒနာခံစားနေရသူဦးသက်လွင်ကိုစွပ်စွဲခဲ့ရကရက်ကွက်လူမှုဖွံ့ဖြိုးရေးအထောက်အကူပြုဥက္ကဋ္ဌဦးရဲကောင်နဲ့ရဲတပ်ဖွဲ့တွေကနိုဝင်ဘာ9ရက်နေ့မှာဦးသက်လွင်ကိုတညတာချုပ်နှောင်ခဲ့ပါတယ်။တက်တီမခိုင်လုံးပဲဖမ်းဆီးချုပ်နှောင်ခဲ့လို့မိသားစုဝင်တွေကရဲစခန်းကိုလိုက်သွားပြီးညှဉ်းပန်းနှိပ်စက်တာမလုပ်ဖို့ပြောပေမဲ့နောက်တနေ့မနေ့မှာခန္ဓာကိုယ်အနှံ့ညုံမဲဆွဲနေတယ်လို့ခေါင်းမှာလည်းနမတုံနဲ့သုံးချက်ရိုက်ခံရတယ်လို့မိသားစုဝင်တွေကတာမွေ NL ရုံးမှာသတင်းစာရှင်းလင်းပွဲလုပ်ပြီးပြောဆိုခဲ့ပါတယ်။အချုပ်ကပြန်လွတ်လာပြီးမကြာခဏခေါင်းမှုနေတတ်ပြီးနိုဝင်ဘာ13ရက်နေ့မှာတော့သတိလပီကွယ်လွန်သွားခဲ့ပါတယ်။ဒီလူသိမှုနဲ့ပတ်သက်ပြီးလူခွင့်ရေးကော်မရှင်ကိုတိုင်ကြားထားပြီးသက်ဆိုင်ရာရဲစခန်းကိုတရားစွဲဖို့ဆက်လုပ်သွားမယ်လို့ဆိုပါရယ်ကားမန်ကိုခွဲရဆိုပြီးရဲစခန်းမှာရဲတွေကတင်းကျပ်ဝန်ခံခိုင်းခဲ့တာကိုညှင်းဆန်လို့ခေါင်းကိုတုံးချက်နဲ့ကျောနဲ့နံယိုပေါင်တွေကိုနမတ်တုပ်တွေနဲ့ရိုက်နှက်ထားပြီးဘာရောဂါမှမရှိပဲညှင်းပန့်နှိပ်စက်မှုကြောင့်တိတ်ဆုံးသွားတာပါလို့ဦးသက်လွင်ရဲ့ဇနီးဒေါ်ဆန်းဆန်းကြီးကပြောပါရယ်မိသားစုကိုလှုပ်ကျွေးနေတဲ့အိမ်တော်ဦးစီးတယောက်ကိုရဲတပ်ဖွဲ့ကကျူးလွန်ပြီးတတ်ခဲ့လို့အရှမ်းကိုခံစားရတယ်လို့ဆိုပါရယ်အထဲထဲမှာကြတော့သူ့မေးရပေါ့နော်ဝင်ခံခိုင်းတယ်သူဒီမှန်ကိုရိုက်ခွဲတာဟုတ်ပါတယ်ဆိုပြီးဝင်ခံခိုင်းတယ်ဝင်ခံခိုင်းတော့သူကလည်းမဝင်ခံဘူးကျွန်တော်လောက်တာမဟုတ်တဲ့အတွက်မဝင်ခံနိုင်ဘူးမဟုတ်ပါဘူးပြောလို့ပြောလို့ရိုက်တာတဲ့သူဥပပေါင်းသုံးချက်ရိုက်တယ်နံပါတ်တုံးနဲ့ဒီကြောမှာနံပါတ်တုံးရာရှိရယ်နောက်ဒီနံယိုးမှာလည်းရမနံပါတ်တုံးရာရှိရယ်နောက်ပေါင်မှာလည်းတစ်ချက်ရိုက်ထားတယ်ကြောလောက်ပိုင်ဝင်မရှိတဲ့ဟာကိုအလွယ်တကူလှုပ်လိုက်တဲ့အတွက်အန်ဒီတို့မှဒီဟက်တော်တော်လေးလက်ခံစားရတယ်လေဘာဖြစ်လို့လဲဆိုသူဒီမိသားစုတစုကိုလှုပ်ကျွေးနေတဲ့လူတယောက်အိမ်တော်ဦးစီးဖြစ်တဲ့အတွက်နောက်ပိုင်းမှာအန်ဒီတို့ကဟိုဘယ်လိုပြောမလဲအစီအစဉ်မရှိဘာမရှိနဲ့အဲ့လိုမျိုးဖြစ်သွားတဲ့အတွက်ကိုတော်တော်လေးခံစားရတယ်။ပြစ်မှုဆိုင်ရာကျင့်သုံးဥပဒေပုံမှန်161အရာရဲတပ်ဖွဲ့ဝင်တွေဟာစစ်ဆဲခံရသူတွေကိုစစ်ဆေးတဲ့အခါကိုစိတ်ဆင်းရဲအောင်နှိပ်စက်လို့မရသလိုအခုလိုဒဏ်ရာကြီးကြီးမားမားရအောင်ရိုက်နဲ့ညှဉ်းပန်းတာဟာလုံးဝလုပ်ပိုင်ခွင့်မရှိဘူးလို့တာမွေ NLD ဥပဒေအထောက်အကူပြုဖွဲ့ဥက္ကဋ္ဌဦးစံတင်ကပြောပါရယ်ဒီမှုဆရာကြီးတို့ဥပဒေပုံမှန်161ရာမိခုရဲတပ်ဖွဲ့များသည့်တရားခံများကိုခေါ်ယူစစ်ဆေးတဲ့အခါမှာစိတ်ဆင်းရဲခြင်းကိုယ်ဆင်းရဲခြင်းလောကလုံးပိုင်းမျိုးမရှိတဲ့အပြင်ဒီလိုဒဏ်ဒဏ်ကြီးကြီးမားမားရိုက်နှက်ခဲ့တယ်ဆိုတာကတော့ဒါလုံးပိုင်းမျိုးလုံးဝမရှိပါဘူးမိဘတစ်ယောက်လုံးဆုံးရှုံးသွားလို့လုံမအစားထိုးပြန်မရနိုင်တဲ့ဒီလူခွင့်ရချိုးဖောက်မှုဟာလူလူချင်းချက်ငက်တွေကိုရိုက်နှက်တယ်လို့လောက်တာလုံးဝလက်မခံနိုင်ဘူးလို့တိတ်ဆုံးသွားသူရဲ့တမိဖြစ်သူမလှတန်တော်ဦးကဆိုပါရယ်ဆုံးဆုံးမှာတော့မတို့အမူပါပဲလူမပြန်အစားထိုးလို့မရဘူးပေါ့နော်ဒီလိုမျိုးသူတို့လက်လွတ်စပယ်ဒီလိုလို့လှုပ်လိုက်တာဒီ15မိနစ်မိနစ်20အတွင်းမှာဒီလူတယောက်ကလုံးဝမခံစားနိုင်ဘူးလူလူချင်းလေနော်စက်တွေငှက်တွေရိုက်တယ်လို့မျိုးဒီလိုမျိုးလှုပ်လိုက်တဲ့ပုံစံနဲ့နော်လူခွင့်ရချိုးပေါက်တဲ့သူတွေထဲမှာလက်နက်ကင်စစ်တပ်နဲ့ရဲတပ်ဖွဲ့ဟာမြန်မာနိုင်ငံမှာအချိန်တော်တော်ကြာနိုင်ငံတကာဝေဖန်ထောက်ပြနေပေမဲ့ဒီလိုဆိုးရွားတဲ့ချိုးပေါက်မှုတွေကအခုထိအချိန်မရနိုင်သေးပဲဆက်လက်ဖြစ်ပွားနေသေးပါ